အခုပြောပြပေးသွားမှာကတော့ဒီ Google Form မှာပေါ့နော် application တွေဝင်လာတယ်။အဲ့ဒီဝင်လာတဲ့ application တွေကိုဒီ Excel နဲ့ပေါ့နော်X လို့ပြောမလဲပြန်ပြီးတော့ application အားလုံးကို extract လုပ်ပြီးကြည့်လို့ရတယ်လို့မျိုးဒီတယောက်ချင်းစီရဲ့ file တွေကို PDF နဲ့လည်းsave ပြီးတော့ကြည့်လို့ရပါတယ်เนาะ PDF နဲ့ကြည့်ရင်တော့ပို့ပြီးတော့ဒီ essay တွေရေးထားရှင်းရှင်းလင်းလင်းနဲ့တယောက်ချင်းစီကိုမြင်ရတာပေါ့เนาะအဲ့လိုလုပ်ဖို့တက်ဆိုရင်ဒီဖွင့်ထားတဲ့ Google Form ရဲ့ဒီထိပ်မှာပေါ့နော်ဒီ response ကိုနှိပ်ပြီးတော့ဝင်ရမှာဖြစ်ပါတယ် response ကိုနှိပ်ပြီးသွားရင်ဒီအောက်မှာ summary question individual ဆိုပြီးရှိတယ်เนาะကျမတို့ကဒီတယောက်ချင်းစီရဲ့ PDF ကိုထုတ်မှာဖြစ်တဲ့အတွက်ဒီမှာဆိုရင် application 3ဆောင်ရှိတဲ့ထဲမှာပထမအဆုံးတယောက်ကိုထုတ်မယ်ဆိုရင်ဒီ1လို့ပဲထားမယ်ထားပြီးတော့ဒီမှာ printer ပုံစံလေးရှိတယ်เนาะအဲ့ဒီ printer ပုံစံလေးကိုနှိပ်ရမှာဖြစ်ပါတယ် printer ကိုဝင်သွားပြီဆိုရင်ဒီအောက်ကို scroll down လေးလုပ်လိုက်ပေါ့နော် scroll down လုပ်ပြီးတော့ဒီအောက်မှာပေါ့နော် print using system dialog ဆိုတဲ့ဟာကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒါကိုနှိပ်ပြီးသွားပြီဆိုရင် Microsoft Print to PDF ကိုရွေးလိုက်ပါနော်ရွေးပြီးသွားရင် print ကိုနှိပ်ရမှာဖြစ်ပါတယ်ပြီးရင်ဟိုက file နာမည်ကိုဖာလို့ပြီးမှလဲပေါ့နော်ဒီ application file ရဲ့လူနာမည်ကအောင်ပဲထားအောင်လို့နာမည်ပေးပြီးတော့ save နှိပ်ရမှာဖြစ်ပါတယ်ဒီမှာဆိုရင်သူ desktop မှာသွား save မယ်ပေါ့နော်ကျွန်မဒီမှာ save နှိပ်လိုက်မယ်ဒီမှာဆိုရင်အောင်ရဲ့ application ကဝင်လာပြီဖြစ်တယ်ဒီမှာသူဖြည့်ထားတဲ့ application နဲ့ပတ်သက်ပြီးပေါ့နော်အကုန်လုံးဒီမှာသူတယောက်ရဲ့ဟာအကုန်လုံးလာစုနေပါတယ်လို့ကဲဒီလောက်ပါ